ဒီအားလုံးပဲဒီနေ့ပြောပြပေးသွားမယ် Cinema 4D lesson အကြောင်းအရာလေးကတော့texture တွေနဲ့ပတ်သက်တဲ့အကြောင်းအရာလေးပဲဖြစ်ပါတယ်เนาะဒီ texture တွေကိုကျွန်တော်တို့ဘယ်လိုမျိုးကတ်မလဲပေါ့เนาะကိုယ့်ရဲ့ model တွေမှာကတ်မလဲဆိုတဲ့ပုံမှာမူတည်ပြီးတော့မှအခြေခံအကြောင်းအရာလေးပေါ့เนาะအရေးကြီးတဲ့အကြောင်းအရာလေးဖြစ်ပါတယ်အဲ့ဒါမျိုးကျွန်တော်ဘယ်လိုမျိုးလေးလုပ်ပြမလဲဆိုတော့ဆေးဘူးလေးတစ်ဘူးကိုကျွန်တော်တို့ဘယ်လိုမျိုး texture ကတ်မလဲဆိုတဲ့ပုံမှာမူတည်ပြီးတော့လုပ်ပြပေးသွားမှာဖြစ်ပါတယ်เนาะဆေးဘူးဆိုတော့ဘယ်လိုပဲဖြစ်ဖြစ်သူက6မျက်နှာရှိမှာပေါ့เนาะအဲ့လိုပဲအန်စာတုံးဆိုတဲ့6မျက်နှာရှိမယ်အဲ့လိုမျိုးဒီ6မျက်နှာရှိတဲ့တုံးလေးတုံးပဲကျွန်တော်တို့ကတက်ချာလေးတွေသူ့ရဲ့ဒီဇိုင်းလေးတွေကိုပြင်ပါရှိတဲ့ပြင်ပတက်ချာဒီဇိုင်းပေါ့နော်ပြင်ပပုံဘယ်လိုမျိုးကျွန်တော်တို့ဒီထဲမှာကိုလိုလိုခေါ်ပြီးတော့ကတ်မလဲပေါ့နော်အဲ့အမျိုးလေးကိုကျွန်တော်လုပ်ပြပေးသွားမှာဖြစ်ပါတယ်โอเคအဲ့တော့ကျွန်တော်နဲ့အတူတူဒီလိုမျိုးကတ်တဲ့နည်းလေးကိုသိရဖို့အတွက်ကိုဝင်ပြီးတော့ software ထဲကိုဝင်ပြီးတော့လေ့လာကြည့်ကြရအောင်ဆေးဘူးပုံစံကျုပ်လေးကိုကျွန်တော်ရွေးလိုက်မယ်ပေါ့နော်ဒီထဲမှာကျုပ်လေးကိုရွေးလိုက်မယ်ဒီပြီးရင်သူ့ရဲ့ size ကလေးတွေကိုဒီထဲမှာနည်းနည်းစီပြင်လိုက်မယ်နော်ဒီမှာတော့ခန့်မှန်းကြည့်ပဲပေါ့နော်တကယ်တမ်း project မှာလုပ်မယ်ဆိုရင်တော့အဲ့ဒီဆေးဘူးရဲ့တကယ် site အမှန်ပေါ့နော်အဲ့ ratio တိုင်းကျွန်တော်ဒီမှာရရမှာဖြစ်ပါတယ်ဒီမှာတော့လောလောဆယ်ခန့်မှန်းကြည့်အနေနဲ့ပဲဒီဟာကို x ကို100 y ကို200 z ကို100နဲ့ပေးလိုက်မယ်ဒါမျိုးဆေးဘူးရှေပုံစံမျိုးလေးရသွားမှာပေါ့နော် BYR လေးကိုဘာလို့ပေးရမလဲဆိုတော့ make editable လေးနှိပ်လိုက်မယ်ဒီအောက်ထဲမှာသွားပြီးတော့ body paint ရဲ့တိုးကောက်ဖြစ်တဲ့ BP UV edit ဆိုတာလေးကိုရွေးပေးရမယ်။ဝေအားဆိုရင်တော့ BP UV edit ဆိုတဲ့လေးရောက်ထဲကိုရောက်သွားပါလိမ့်မယ်။ဒီရောက်သွားပြီဆိုရင်ဘာဆက်လုပ်ရမလဲဆိုတော့ဒီနားမှာကျုပ်ကဲဒီ object လေးပေါ်နေလိမ့်မယ်ပေါ့နော်။ပြီးသွားရင်အဲ့ဒီမှာ material တွေကိုသွားလိုက်မယ် material တွေကမှာဒီမှာ double click လေးနှိပ်လိုက်မယ်။အဲဆိုရင် material လေးအသစ်တစ်ခုပေါ်လာပြီပေါ့နော်။ပြီးသွားရင်ဒီနားမှာအမားချစ်ကလေးကိုတစ်ချက်နှိပ်ပြီးတော့ဖြောက်လိုက်မယ်ပြီးသွားရင်ဒီမှာအမားချစ်ကလေးဖြစ်နေတဲ့ဒီ equal ကလေးတွေကို double click နှိပ်ပြီးဝင်လိုက်မယ်ဆိုရင်အခုလိုမျိုး new texture ဆိုပြီးတော့ box လေးတစ်ခုပေါ်လာလိမ့်မယ်ပေါ့နော်အဲ့ဒီထဲမှာဟိုကြိုက်တဲ့ color လေးသွားယူလိုက်ပေါ့နော်ငါတို့လောလောဆယ်သူရဲ့ default အတိုင်းပဲကျွန်တော်အနီရောင်လေးပဲထားလိုက်မယ်ပြီး okay နှိပ်လိုက်မယ်အဲဆိုဒီမှာအနီရောင်ပေါ်လာပြီပေါ့နော်ပြီးတော့ကျွန်တော်ဘာလုပ်ပေးဖို့လိုလဲဆိုတော့ဒီ UV mesh ထဲမှာ show UV mesh ဆိုတာလေးကိုသွားရွေးပေးထားဖို့လိုပါလိမ့်မယ်အဲ့ဒါမှသူရဲ့ဒီကိုကတ်မဲ့ model ပေါ့နော် object ရဲ့ဒီ mesh တွေပေါ်လာတယ် mesh ဆိုတာအကွက်တွေပေါ့နော်အဲ့ဒါလေးတွေပေါ်လာလိမ့်မယ်နောက်ပြီးတော့ညဘာလုပ်ပေးရမလဲဆိုတော့သူ့ကိုကျွန်တော်ဒီမှာ UV polygon စာလေးကိုပြောင်းပေးရမယ်ပြောင်းပေးရမယ်ဆိုရင်ဒီ polygon အကွက်ပုံစံမျိုးလေးဖြစ်သွားလိမ့်မယ်အဲ့ဒီမှာဒီ projection ဆိုတဲ့အကွက်ပေါ့နော်တကယ်လို့တခြားအကွက်တွေဖြစ်နေပြီဆိုလဲကျွန်တော် projection တွေကိုတွားပြီးတော့ပြောင်းပေးရမယ်အဲ့ဒီမှာကျွန်တော် box စာလေးကိုနှိပ်လိုက်ရုံပဲနော်အဲဒါဆိုဘာမြင်ရမလဲဆိုတော့ဒီပေါ်မှာခုလိုမျိုးဒီအကွက်ကလေးတွေပေါ့နော်ဒါ texture UV ကတ်လို့ရမယ်ဒီ polygon အကွက်ကလေးတွေနဲ့ပေါ်လာတာကိုမြင်ရပါလိမ့်မယ်အဲဒါဆိုကျွန်တော်ဒီဟာလေးကိုဒီ material လေးကိုဒီကျူပေါ်ဖြည့်ပြီးတော့ဆွဲတင်ကြည့်လိုက်ပေါ့နော်ဒါဆိုရင်ကိုယ့်ရဲ့ material လေးကဒီထဲကိုဝင်သွားပြီပြီးကျွန်တော်ဘာလို့ဖို့လိုအောင်မလဲဆိုတော့ဒီမှာ layer ပေါ့နော်အဲ layer လေးကိုတစ်ချက်နှိပ်လိုက်မယ်ဒီမှာသွားကြည့်မယ်ဆိုရင်ဒါ background layer ဖြစ်နေမှာပေါ့နော်ပြီးတော့ကျွန်တော်ဘာလုပ်မလဲဆိုတော့သူ့ကိုဒီ layer တွေကမှာ create UV mesh layer ဆိုတာလေးကိုရွေးပေးလိုက်မယ်ဆိုရင်ဒီထဲမှာနောက်တဲ့ new layer တစ်ခုတစ်ပေါ်လာနိုင်မယ်ပေါ့နော်အော်ဒီ background အနီလေးကိုဒီ background ဆိုတဲ့အနီရောင်ကိုခဏမျက်လုံးမှိတ်ပြီးတော့ဖြောက်ကြည့်လိုက်မယ်ဆိုရင်ဒီမှာသူရဲ့ mesh ကွက်ကနော်ဒီလိုမျိုးအမဲရောင် line ပါပါလေးနဲ့ပေါ့နော်အဲ့လိုမျိုးမြင်နေရလိမ့်မယ်ပေါ့နော်အဲ့လိုကျွန်တော်ဘာလုပ်ချင်လဲဆိုတော့ဒီကွက်ကလေးတွေကိုကျွန်တော်ဆက်လက်မှတ်ပါနော်select လိုက်မှတ်မယ်ဆိုတော့ shift ကလေးဖြည့်ပြီးဖြစ်နော်အဲ့လိုမျိုးလိုက်ပြီးတော့ဒီ polygon လေးတွေကို select လိုက်မှတ်လိုက်မယ်အဲ့ဒါကြလို့ကိုယ့်ဒီ selection ထဲမှာဒီ rectangle တို့ဘာလို့လဲမှတ်ချင်လဲမှတ်လို့ရမှာပေါ့ဒါတော့ကျွန်တော်ကတော့ကိုဒီမှာလေးကိုတစ်ခွက်ချင်းစီ click နဲ့ပဲလိုက်မှတ်လိုက်မယ်အမှတ်ပြီးသွားရင်ဘာလုပ်ပေးရမလဲဆိုတော့ဒီ layer ထဲမှာပဲကျွန်တော် outline polygon ဆိုတာလေးကိုကျွန်တော်ရွေးပေးလိုက်ရအောင်နော် outline polygon ဆိုတာလေးကိုရွေးပေးလိုက်မယ်ဆိုရင်ဟောဒီအဖြူရောင် color လေးနဲ့တီးတီးတန်လေးဖြစ်သွားမယ်အဓိကအရေးကြီးတာအဲ့ရ online polygon ရွေးပေးတဲ့အချိန်မှာဒီ layer မှာ selection ကအသစ်ရွေးထားတဲ့ UV mesh layer ဆိုတာလေးက selection ဝါရောင်လေးဖြစ်နေဖို့လိုအပ်တယ်ပေါ့နော်အဲ့တော့မှသာဒီခုနဒီ UV mesh layer မှာရှိနေတဲ့ polygon line လေးတွေကပဲအဖြူရောင်လေးဖြစ်သွားမယ်ပေါ့နော် okay အဲ့ဒါဆိုရင်တော့ဒီမှာဒါ save ဘူးပေါ့နော် save ဘူးမှာဆိုကျွန်တော်ဘယ်နေရာမှာ front ဖြစ်မယ်ဘယ်နေရာမှာ back ဖြစ်မယ်ဆိုတဲ့မျက်နှာစာ design တွေပေါ့နော်အဲ့လေးတွေကတော့
ညနဲ့သူမှန်ကန်မှုတော့အရေးကြီးတယ်ဥပမာဒီနေရာကိုကျွန်တော်တို့က front ထားမယ်ပေါ့နော်အဲဆိုရင်ဒီဟာ front ဆို front ဖြစ်တဲ့အကြောင်းကျွန်တော်တို့က Photoshop မှာသွားလုပ်မှာဖြစ်တဲ့အတွက်ကြောင့် Photoshop ရောက်ရင်မလွဲအောင်လို့ကျွန်တော်တို့ဒီမှာရေးပေးခဲ့လို့လည်းရတာပေါ့နော်မရေးပေးခဲ့ဘဲနဲ့ကိုယ့်အကူမှတ်မိတယ်ဆိုရင်လည်းမှတ်မိရဆိုတော့မရေးပေးစရာမလိုဘူးပေါ့နော်ဒီမှာတော့ကျွန်တော်ပေချာသွားအောင်လို့ရေးပြလိုက်မယ်ပေါ့နော်အဲ့လိုရေးမယ်ဆိုရင်ဒီမှာဒီ brush tool လေးကိုသွားပြီးတော့ရွေးလိုက်မယ်ပေါ့နော်ရွေးပြီးသွားရင်သူရဲ့ကျွန်တော်တို့သူ color တိုင်းပဲထားလိုက်ပေါ့နော်ဖြူရောင် color လေးတိုင်းပဲထားပြီးတော့ဒီနောက်ကျွန်တော် F ဆိုတဲ့ဟာမျိုးလေးရေးလိုက်နော်Okay ဒီဘက်ကကြာကျွန်တော်ဗာရေးမလဲဆိုတော့ right side ပေါ့နော် right side view ဖြစ်တဲ့အတွက်ကြောင့်မလို့ဆိုပြီးတော့ရေးလိုက်မယ်ပေါ့နော်အဓိကသတိထားကြည့်မယ်ဆိုရင်ဒီမှာရေးသမျှဟာလေးကဒီ 3D ပေါ်မှာလာပြီးတော့ထင်နေတာကိုတွေ့ရလိမ့်မယ်ပေါ့နော်ဒါဆိုရင်ဒီကောင်က front ဆိုရင်ဒီအနောက်မှာကဒါ back ပေါ့ဒီမှာရေးလဲရတယ်ပေါ့ဒီမှာရေးရင်ဒီမှာရေးမယ်ဆိုလည်းဒီလိုမျိုးရေးလို့ရပါတော့ဒါ back ပေါ့နော်ဒီ 3D မှာရေးမယ်ဆိုလည်းဒီဘက်ကဒီ UV brush ဒီပေါ်မှာလာပြီးတော့ပေါ်နေတာတွေ့ရပါလိမ့်မယ် Okay ဒီမှာဆိုရင်ဒီကတော့ left ပေါ့နော်အဲဒါ L ဆိုပြီးတော့ရေးလိုက်မယ်ပေါ့နော် Okay ဒါဆိုရင်ဒါဒီပေါ်ကတော့ top ထားလိုက်ပေါ့နော်ဒါ top ဆိုပြီးတော့ T လေးရေးလိုက်မယ်ဒီအောက်ကတော့ bottom ကိုကျွန်တော် B အသေးလေးနဲ့ပဲရေးလိုက် Okay ကျွန်တော်ဘယ်လိုမျိုးလေးဒါမှတ်ပြီးသွားပြီပေါ့နော်မှတ်ပြီးသွားပြီဆိုရင်တော့ရပြီပြီးသွားရင်တော့ဒီ file ထဲကနေမှမလုပ်ပေးရမလဲဆိုတော့ save texture ဆိုပြီးတော့ save လိုက်မယ်ပြီးသွားရင်ဒီမှာဗာရွေးပေးရမလဲဆိုတော့ format မှာကဒီတိုင်းကျွန်တော် Photoshop ပဲရွေးပေးလိုက်မယ် PST နဲ့ပေါ့နော် PST နဲ့ရွေးပြီးတော့ okay ဆိုပြီးတော့နှိပ်လိုက်မယ်ဒါဆိုရင်ကျွန်တော် file name တောင်းမယ် file name ကသူ့အတိုင်းပဲကျွန်တော်ထားလိုက်တာပေါ့နော် matte color 1ဘယ်လိုကိုလုပ်တဲ့အခါကျရင်လည်းကိုယ့်ကိုတတ်မှတ်ကလေးဖြစ်သွားအောင်ကြိုက်တဲ့နာမည်ပေးခြင်းနဲ့ပေးပေါ့နော်ဒီမှာတော့ပေးမနေတော့ပါဘူး save ဆိုပြီးတော့နှိပ်လိုက်မယ် Okay ပြီးသွားပြီဆိုရင်ကျွန်တော်ဘက်သွားအောင်ဆို Photoshop စီကိုသွားမယ် Photoshop စီသွားပြီးတော့ခုနကျွန်တော်တို့ save လိုက်တဲ့ matte color 1ဆိုတဲ့ PSD file လေးကိုဖွင့်လိုက်မယ်ခုနကျွန်တော်တို့ save လိုက်တဲ့ file လေးကတက်လာပြီเนาะပြီးသွားကျွန်တော်တို့နောက်ထပ်ဒီပေါ်မှာလိုက်ပြီးတော့နေရာချပေးရမယ်ပုံလေးတွေကိုသွားပြီးတော့ရွေးမယ်ဒီမှာဒီ disable design လေးတွေပေါ့နော်ဒါလေးတွေကိုကျွန်တော်တို့ control လေးဖြည့်ပြီးတော့တစ်ခုချင်းစီနှပ်ပြီးတော့မှစုစုပေါင်း6ခုရှိမှာပေါ့နော်ပြီး open နဲ့ကျွန်တော်ကဖွင့်လိုက်မယ် Okay ပြီးသွားပြီဆိုကျွန်တော်တစ်ခုချင်းစီပေါ့နော်လိုက်ပြီးတော့ဒီမှာဆိုရင်ကျွန်တော်ဆင်းလိုက်ပဲသွားမယ်ဆိုရင်တော့ back ပေါ့နော်back design လေးကိုကျွန်တော်ဖြည့်ပြီးတော့မှဒီဘက်က main PSD file နဲ့ကိုဝင်လိုက်မယ်ဒီတိုင်းဒါ back ဖြစ်တဲ့အတွက်ကြောင့်မလို့ကျွန်တော် back နေရာမှာကျွန်တော်နေရာချထားလိုက်မယ်နော်ဒီ save ကတော့ကျွန်တော် save design အချမ်းဖြစ်တဲ့အတွက်ကြောင့်မလို့ကျွန်တော်ဒီတကယ် design တွေကတော့သူရှိမှာပေါ့နော်ဒီအဲ့လေးတော့ဒီမှာလို့ဆိုရင် ratio နည်းနည်းလေးလွဲတယ်ပေါ့နော်ဘာကြောင့်လဲဆိုတော့ဒီအတိုင်းခုနဒီ 3D မှာဒီ model ကိုစောက်ခဲ့တော့ကကျွန်တော်ဒီ save ရဲ့ design ရဲ့ ratio တိုင်းကျွန်တော်မစောက်ခဲ့တဲ့အတွက်ကြောင့်လည်းနည်းလွဲတယ်ပေါ့နော်အဲ့တော့ဒီမှာတော့ကျွန်တော်တို့ကသူ့သဘောတရားပြတာဖြစ်တဲ့အတွက်ကြောင့်မလို့ control T လေးနဲ့ပဲသူဒီတိုင်းလေးပဲဆင်ပြေအောင်ပေါ့နော်ဆင်ပြေအောင်လုပ်လိုက်တော့မယ်တကယ်တမ်းကျွန်တော်တို့ project လုပ်တဲ့အခါမှာတော့အခုလိုမျိုးသူ့ရဲ့ design ရဲ့ ratio ကိုအခုလိုမျိုးဖြတ်လို့မရပါဘူးเนาะပိန်တာတွေရှည်တာတွေဝါတာတွေဖြစ်သွားအောင်လုပ်လို့မရဘူးเนาะဒါကတော့ညီမ sample သဘောမျိုးပြတာဖြစ်တဲ့ကြောင့်မလို့ ratio ဖြတ်လိုက်တော့မယ်เนาะ Okay ပြီးသွားရင်သူ့ရဲ့ front design ကလည်း back design နဲ့တူတူပဲထားဖြစ်နေတဲ့အတွက်ကြောင့်မလို့သူ့ပို့တော့ဒီကနေပဲ copy လေးပွားပြီးတော့ front မှာနေရာချလိုက်မယ်ဟောဒါလေးနဲ့ပေါ့နော်နောက်ခုလိုမျိုးလေးနေရာချလိုက်မယ်ပြီးသွားရင်နောက်ထပ်ကျွန်တော် right side နဲ့ left side ရှိမှာနော်အဲ့တော့မှာ bottom ရှိလဲတော့ bottom ကိုရွေးလိုက်ပါနော် bottom လေးကိုဖြည့်ပြီးတော့ bottom နေရာမှာချလိုက်မယ်သူရဲ့ ratio ကိုလည်းဒီ mesh သူရဲ့ ratio ကိုလည်း UV အကွက်နဲ့သာသာဖြစ်အောင် control T လေးနဲ့ပုံစံပြင်လိုက်မယ်နော်ပြီးသွားရင်သူရဲ့ဒီဘောက top နဲ့အတူတူပဲဖြစ်မှာပဲအဲ့တော့ဒီကပဲ copy လေးကူးပြီးတော့အခုလိုလေးနေရာချလိုက်မယ်ပေါ့နော် Okay ပြီးသွားကျွန်တော် right နဲ့
left နဲ့ပေါ့နော်အဲ့ဒါလေးကျွန်တော်သွားယူရွှေ့ကြည့်လိုက်မယ်ကျွန်တော် left ကိုအရင်ဆုံးကြည့်လိုက်မယ် left ကလေးကိုယူပြီးတော့ left မှာကျွန်တော်နေရာချလိုက်မယ်သူလည်းခုနလိုပဲကျွန်တော် ratio လေးကိုဟောက်ကိုပြင်လိုက်မယ်Okay ပြင် right side ကလေးကိုကျွန်တော်လိုပဲ Okay သူ့လည်းကျွန်တော်ကရိုင်းလေးဆင်ပြအောင်ပြင်လိုက်ပါတော့ Okay ဒါဆိုရင်တော့ကျွန်တော်ကအဆင်ပြေသွားပြီပေါ့နော်ဒါနေရာချသွားပြီးနေရာချပြီးသွားပြီပဲဆိုကြပါစို့ပြီးသွားရင်ကျွန်တော်တို့ဒါလေး control S ဆိုပြီးတော့ save လိုက်မယ် Okay ပြီးသွားရင်ကျွန်တော် 3D C4D တွေကိုပြန်သွားလိုက်မယ်ပြန်သွားမယ်ဒီမှာခုနတခြားကပ်ပြီးသားမပေါ်သေးဘူးအဲဒါလေးပေါ်လာအောင်မလုပ်ပေးရမလဲဆိုတော့ဒီ file ထဲကနေမှာ revert တခြား to save ဆိုတာလေးကိုကျွန်တော်နှိပ်ပေးရမှာပေါ့ဒီ yes နှိပ်လိုက်ပါဒါဆိုရင်ကျွန်တော်ခုန Photoshop မှာပြင်ထားတဲ့ design လေးတွေကဒီပေါ်ရောက်လာတာတွေ့ရပါလိမ့်မယ်ဒီသဘောတရားလေးပါပဲအားလုံးပြီးသွားပြီဆိုရင် control R နဲ့တစ်ချက်ကြည့်လိုက်မယ်အဲဆိုရင်ကျွန်တော်တို့လိုချင်တယ်လို့ save design လေးကိုယူပြီးအသုံးပြုပြီးတော့မှတော့ Photoshop မှာသွားပြီးတော့နေရာချပြီးတော့ခက်လိုက်တာဖြစ်ပါတယ်เนาะတခြားလေးတွေကိုခက်လိုက်တာဖြစ်ပါတယ်အပြင်ကျွန်တော်ဒီ layout ကနေမှသူငကိုတိုင်း start up ဖြစ်ဖြစ်တော့ standard ဖြစ်ဖြစ်တက်တဲ့နေရာကိုပြန်သွားလိုက်ပါတော့ start up ကိုသွားလိုက်မယ်ဒါမှမဟုတ် standard ကိုသွားမလားတက်တဲ့နေရာကိုသွားပါတော့ start up ကိုသွားလိုက်မယ်ဟောဒါဆိုရင်ကျွန်တော်မူလတယောက်တည်းကိုပြန်ရောက်သွားပြီပေါ့နော် okay နော် select မှတ်လိုက်မယ်ဆိုရင်ဒီလိုလေးပြန်မြင်ရမှာဖြစ်ပါတယ်ဒီအဲ့ဒါကိုကျွန်တော်ကသူ့ကိုဒါအများတန်းအသေးသဘောမျိုးမဟုတ်ပါဘူးသူ့ကိုကျွန်တော်ပြန်ပြင်နေတယ်ဆိုရင် update လုပ်ချင်တယ်ဆိုရင်ခုနလိုဒီ BP UV edit layout ထဲကိုပြန်သွားထားပြီးခုန Photoshop ကနေကိုပြင်နေတယ်လို့ live ပြင်လို့ရတယ်ပေါ့နော်ဥပမာဒီဟာလေးကိုကျွန်တော် color change မယ်ဆိုပါမယ်နော်အဲ့ဒီ color change မယ်ဆိုရင်အဲဒီမှာဆိုရင်ကျွန်တော် color တစ်ခုလောက် change ကြည့်လိုက်မယ်နော်ကျွန်တော်ဒီရောင်လေးထားလိုက်မယ်ပေါ့နော်ဟုတ်ကဲ့ပြီးသွားရင်ဒီ back color လေးကိုလည်းအဲ့လိုပဲတစ်ခုချိန်အရောင်တစ်ခုချိန်လိုက်မယ်ဆိုပါစို့နော်ဒါ red ဆိုတော့ red channel ကိုပဲကျွန်တော်ပြင်လိုက်မယ် okay ပေါ့ဒါဆိုရင်ဒီရှေ့နဲ့နောက်နဲ့ design ကိုကျွန်တော်က color လေးပြင်လိုက်တယ်ပေါ့နော် color မှမဟုတ်ပါဘူးတခြားသောစာတွေပဲဖြစ်ဖြစ်ဒီထဲမှာပါဝင်တဲ့ design တွေပဲဖြစ်ဖြစ် update တော့တိုက်လို့လုပ်လို့ရတယ်ပြီးသွားရင် control S လေးနှိပ်ပြရမယ်ပြီးသွားရင် C4D ကိုပြန်သွားပြီးတော့ခုနလိုပဲ file ထဲကနေ revert တခြား to save ဆိုတာလေးကိုနှိပ်ပြရမယ်ပြီးရင် yes နှိပ်ပြရမယ်ဒါဆိုရင်ခုနလို update ဖြစ်သွားပြီပေါ့နော်ကိုပြင်ထားတဲ့အတိုင်း design လေးတိုင်း update ဖြစ်သွားတာကိုမြင်ရပါလိမ့်မယ် okay ဒီသဘောတရားပါပဲပြီးသွားရင်ကျွန်တော် style ကိုပြန်ထွက်ဒီဒါဆိုကျွန်တော် save design လေးကတ်ထားပြီးသားဒီမျိုးလေးရပါလိမ့်မယ်နော်ကဲအခုဆိုရင်အပြင်မှာရှိတဲ့ design photo ပေါ့နော်အဲ design photo ကိုကိုယ့်ရဲ့ model တွေကိုဘယ်လိုမျိုးကတ်ရလဲဆိုတော့အကြောင်းအရာလေးကိုအကြမ်းပြင်းတော့နားလည်သဘောပေါက်လိမ့်မယ်လို့ယူဆပါတယ်တကယ်လို့နားမလည်တာရှိရင်ပဲဖြစ်စေမင်းမြန်းနေတာရှိလို့ပဲဖြစ်စေဒီဗီဒီယိုရဲ့အောက်က comment လေးထဲမှာလည်းဝင်ရောက်မေးခဲ့လို့ရပါတယ်ဗျာဟုတ်ကဲ့တော့နောက်လာမယ့် lesson တွေကိုကြည့်ဖို့အတွက်ဆိုရင်လည်းကျွန်တော်ရဲ့ Gambi Studio မြန်မာ YouTube channel လေးကို subscribe လုပ်ရသေးရင်လည်းလုပ်ထားပေးဖို့ကိုဖိတ်ခေါ်ပါရစေဒီနေ့ဗီဒီယိုလေးတော့ဒီလောက်နဲ့ပဲဆုံးသက်လိုက်ပါမယ်နောက်လာမယ့် lesson တွေကြရင်ထပ်မံပြီးတော့ဆုံတွေ့ကြမယ်နော်